TikTok ဆော့လုပ်ပြီးနောက်ပိုင်းကျွန်တော်လိုချင်တာတွေကိုပတ်ဆက်ပေးပြီးဝယ်ကြမလို့တော့ဘူးပေါ့နော် free sample ဆိုတာလေးတစ်ချက်နဲ့လက်တာနဲ့ကျွန်တော်လိုချင်သမျှအရာတွေမှန်သမျှအကုန်နီးပါးလောက်ရတယ်ပေါ့နော်ကျွန်တော်ဘာတွေရပြီလဲဆိုတာကျွန်တော်တစ်ချက်ပြပေးမယ်ပေါ့နော်ကျွန်တော်ပြပေးမှာတော့ကျွန်တော်အတွက်ဗီဒီယိုရိုက်တဲ့အခါမှာအသုံးလိုတဲ့ပစ္စည်းတွေပဲကျွန်တော်ပြပေးမယ်ပေါ့နော်အခြားသော furniture တွေဘာတွေတော့မပြပေးတော့ပါဘူး okay ပထမဦးစွာဒီ mic လေးပေါ့နော်ဒီ mic က podcast mic လေးဖြစ်ပါတယ်ဒီ mic လေးဆိုလဲကျွန်တော်ပတ်စံနဲ့ကျွန်တော်ဝယ်ဖို့ဆိုရင်လုံးဝကိုမဖြစ်နိုင်ဘူးပေါ့နော်ဒီကောင်လေးဆိုရင်3သိန်းဝန်းကျင်ရှိတယ်ပေါ့နော်ဒါမလေးရှားဈေးနဲ့တွက်ပြရပေါ့နော်မြန်မာပြည်မှာဆိုတော့ဓာတ်ထက်များကောင်းများနိုင်တယ်ပေါ့နော်ဒီမှာဆိုရင်လဲ pocket mic တစ်ချောင်းရှိတယ်ဒီမှာ2ချောင်းတောင်ရှိပြီပေါ့နော်အရင်ဆိုရင်တော့ကျွန်တော် cover garden 3000 mic လေးနဲ့ပဲစပြီးလုပ်ခဲ့တာပေါ့နော်အဲ့တော့အခြားဘာတွေရသေးလဲဆိုတော့တစ်ချက်ပြပေးပါကျွန်တော် TikTok ဆော့ကနေဘာတွေရလဲဆိုတော့ဒီမှာကြည့်လိုက်ပေါ့နော်ကျွန်တော်အခုပစ္စည်းတွေရှင်းနေရပေါ့နော်တအားရှုပ်နေလို့ဒီမှာကျွန်တော်တဲ့ဗီဒီယိုရိုက်ဖို့အတွက်လိုအပ်တဲ့ဟာဆိုရင်ဒီမှာဒီကောင်ဆိုရင်တော့ AI Twine ပေါ့နော်face tracking ပါတယ်ဒီကောင်ဆိုရင်တော့ TNW 24 inch ပေါ့နော်ဒီကောင်ကြီးကတော့ photo lab မီပေါ့နော်ဒီမီကတော်တော်လေးကို quality ကောင်းတယ်ပေါ့နော်ဒါ photo lab မှာရထားတာပေါ့နော်ဒီကောင်ကြီးကကျွန်တော်2သိန်းဝန်းကျင်လောက်ရှိတယ်ပေါ့နော်ဒီမှာဆိုတော့ gaming pen ကားလေးပါဒီကောင်လေးဆိုရင်လည်းကျွန်တော်9000 6000လောက်ရှိပါတယ်ဒီအောက်မှာဆိုရင်ကျွန်တော်ဘာရထားလဲဆိုရင်ဒီမှာပန်ကားလေးဒီမှာဆိုရင် Ulan စီကမီတွေရောရထားတယ်ဒီမှာပေါ့ဒါကတော့ pocket mic ဖြစ်ပါတယ်အများကြီးပဲပေါ့နော်ဒီထက်မှာဆိုရင်ကျွန်တော် audio mixer sound card တွေဒီမှာ gaming headphone တွေပေါ့နော်ဒီကောင်လေးကတစ်ခု3သိန်းဝန်းကျင်ရှိတယ်ပေါ့နော်ပေးပြီးတော့ဝယ်မယ်ဆိုရင်တော့အများကြီးပဲပေါ့နော်ဒီထဲမှာကျွန်တော်ရထားတယ်အများကြီးရှိသေးရပေါ့နော်တကူချင်းတော့ live မပြပေးတော့ပါဘူးဒီကောင်လေးကကျွန်တော်မသုံးနိုင်လို့ပြင်မှာထားတာပေါ့ဒီမှာဆိုတော့ဒီ projector တွေပေါ့နော်ဒီကောင်လေးဆို Android projector တွေပါအဲဆိုရင်တော့တကူ2သိန်းဝန်းကျင်လောက်ရှိပါတယ်ဒီကောင်လေးက H.300 Pro Ultra တွေပေါ့နော်ဒီကောင်လေးတွေကြော်ဒီမှာနှလုံးပေါ့နော်ညီမပြည်ကိုလည်းနှလုံးပို့ပြီးသွားပြီပေါ့နော်ဒီမှာဆိုလည်းဒီကောင်ကြီးဆိုရင်လုံးဝ auto focus ပါတဲ့ projector ကြီးပါဒီကောင်လေးနဲ့ကျွန်တော် free ရထားတာပေါ့နော်ဒီမှာပါလေးတဲ့ air cooler တွေအများကြီးရှိသေးရပေါ့နော်ဒီကောင်ဆိုလဲဟဲဒါဆိုရင်တော့ office chair ပေါ့နော် gaming chair တော့မဟုတ်ပါဘူးဒီကောင်ဆိုလဲကျွန်တော် free ရထားတာပေါ့နော်TikTok ဆော့လို့ဒါကျွန်တော်ပတ်စတွေလည်းရတယ်အခုလိုမျိုး free sample တွေလည်းအများကြီးရတယ်ပေါ့နော်ကျွန်တော်ဘာမှကိုဝယ်စားမလို့တော့ဒီကောင်လေးဆိုကျွန်တော် high quality တွေအများကြီးပဲပေါ့နော်ကျွန်တော် TikTok ကနေပစ္စည်းတွေလက်ကားရတာကိုတကယ်လားဆိုပြီးတော့ဒီမှာမေးထားလို့ပေါ့နော်ကျွန်တော်နောက်ထပ်လက်ကားရတာလေးတွေကိုပြလို့ရတာလေးတွေကိုမိတ်ဆွေတို့ထပ်ပြီးတော့ပြပေးမယ်ခုပြထားတော့ဒါကတော့ Bluetooth box ကလေးတွေပေါ့နော် Bluetooth party box RGB box ကလေးတွေပါဒီကောင်လေးတော့ဖောက်မပြတော့ဘူးပေါ့နော်ဒီမှာဒီမှာတစ်လုံးအဲဆို party box နှလုံးပေါ့နော်ဒါဆိုရင်ကျွန်တော်တချင်းဆိုပြလို့ရတာပေါ့နော်ဒီကောင်ကြီးကတော့3သိန်းခွဲလောက်တန်ပါတယ်ဒီကောင်လေးကဒါဆိုဒီကောင်လဲကာရာအိုကေဆိုလို့ရတဲ့ဟာပေါ့နော်ဒီကောင် electric drum ပေါ့နော် electric digital drum ဖြစ်ပါတယ်ဒီကောင်လဲ3သိန်းကျော်ပေးရတယ်ပေါ့နော်ဒါလက်ကားရတာပါဒီမှာဝေးချဖို့အတွက်ခါလဲတဲ့ဟာပါထပ်ပြမယ် power bank တွေကတော့ဒီကောင်ကဒီနားမှာလောလောဆယ်သုံးလို့အထက်မှာ power bank တွေ3-5 လုံးရှိတယ်ပေါ့နော် power bank တွေဆိုတာ power bank တွေဖုန်းကာပါတွေမှန်မကွဲတွေကျွန်တော်ဝယ်စရာမလိုဘူးမှန်မကွဲတွေမြင့်မှန်တွေပေါ့နော်ဒီကောင်ဒီမှာ byte ချတဲ့ဟာပါဒီကောင်ကတော့ဒီမှာတော့ဒါညမာပြည်မှာထိတောင်မထိခဲ့ဘူးတဲ့ smart watch တွေဒီမှာအပုံလိုက်ပေါ့နော်ဒီထဲမှာဆိုရင်နိုင်တွေရထားတဲ့အကုန်ဒီထဲမှာထည့်ထားတာပါ smart watch တွေပေါ့နော်နိုင်တွေများလို့ကျွန်တော်တို့တောင်းတော့မတောင်းတော့ဘူးပေါ့နော်နောက်ထပ်အနေနဲ့ဒီမှာဒီစပွဲကြီးဆိုလဲ free ရထားပေါ့နော်ဒီမှာစားစရာမုန့်တွေ tissue တွေဆိုကျွန်တော်တို့ဝယ်မစားတော့ဘူးပေါ့နော် TikTok ဆော့နေပဲယူတော့တာပေါ့နော်အခြားဒီမှာ cosmetic တွေတို့ဒီထဲမှာဆိုလဲကျွန်တော်တို့ cooling fan တွေဒီမှာဒီထဲမှာတားပဲပေါ့နော် power bank တွေဒီထဲမှာအများကြီးရှိပါတယ်ဒီမှာဆိုကျွန်တော်တို့ဆိုဒီမှာ computer keyboard တွေအောက်ကဟာတွေဒီမှာမျက်မှန်တွေပေါ့နော်ဒီမှာအသွင်ကောင်းတွေအကုန်လုံးကျွန်တော်ဝယ်စရာမလိုတော့ဘူးပေါ့နော်ဒီ DJI မဲ့ကျွန်တော်ဝယ်ထားတာပေါ့နော်ဒီမှာဆိုတော့ဒီ video လေးတွေဆိုလဲကျွန်တော် TikTok ကနေရတာအထက်မှာပစ္စည်းတွေဆိုလဲအများကြီးပေါ့နော်ဒီထက်မှာဆိုတော့ကျွန်တော်ရဲ့ပစ္စည်းတွေအကုန်ထည့်ထားတာပေါ့နော်
ထဲမှာဆိုရင်ကျွန်တော် drone နေရာစားရထားတာပေါ့နော် drone နေဒီထဲမှာအသွင်ကောင်းနေစေပါတွေပေါ့နော်အများကြီးစီပါတယ်ဒီထဲမှာဆိုလဲတော့ညီမပြရသူတွေတက်ကတော့ဒါမျိုးတွေရဖို့ဆိုတော့ခက်တယ်ပေါ့နော်အခုကထိုင်းနေမလေးရှားနေမှာရောက်နေမယ်ဆိုရင်တော့တွေ့တော့ဆော့လုပ်တတ်မယ်ဆိုရင်တော့ဒါမျိုးတွေအများကြီးရရှိနိုင်ပါတယ်ဒါလေးဒီကြွားကြီးဖြစ်ပါတယ်ဒီကောင်းလေးတွေပေါင်းလိုက်ရင်ကိုပစ္စည်းဈေးရမနှဲဘူးပေါ့နော်